ตัวไอ้อ๋อเมไอ้มาเมนาเมไอ้มาตะทีดาเมดีมาเมงาตะเบเมอุสาริฉึกงาสุจเจเวยีซวยก้ายีซิตกอ้าก้าโอลียีซิยาราตลอดเนนาคาราปัญญาไปดามายีเดเลวไปดาตาบาบานาวซงไอ้อ๋อนี่ก็กันกะซันลุบปิรบาบาอมุยซาอเมริกันบาบาอมุยตองปิรบาบาอเปมานีดาไอ้อ๋อบาเลซอบาบารัวโกงเหเรโอကုန်းတယ်ပိုင်းမယ်ကုန်းတယ်ပဲလှုပ်စေခြင်းနဲ့ပေါ့နော်ဘဘလည်းအဲ့ဒါလေးဝါသလမ်းမပါဘဘလည်းဒီပိုးကတကယ်ကိုစိတ်မရှိတာတတ်လို့မရဘူးလှုပ်ရှင်ပိုးကဆက်မှဘဘလိုကတော့အလုပ်တော်တော်များများကားတွေရိုက်ခဲ့ဘူးတော့ဘုဖြစ်ကကျဘဘကအသက်ရွယ်ကြောင့်ပေါ့နော်ဟိုအလုပ်လည်းသိမ့်မရှိဘူးပေါ့သားရအသက်ကလည်းစကားပြောတော့ဖရာတရားအလုပ်ပဲလုပ်တော့တာအဲ့ဒါပဲရှိရလေအခုတော့လုံးစေရတော့ဘာမှဘဘမှလုပ်ငန်းမရှိပါဘူးအဲ့ဒီသားလုပ်စားလေးရဲ့ဒီဘဘအမျိုးသမီးအားဆေးဝင်တဲ့တက်ကပင်စင်သူလာကလေးရဲ့အင်းနဲ့ဒါလေးနဲ့ပဲဘဘလက်ပတ်ပြီးစားမိသားစုသုံးအောင်စားတော့နေထိုင်တာပါသားအစီအစီလားဗျအစီအပြည့်တူလည်းမဟုတ်ပါဘူးသားရဲ့မပြည့်ဘူးလည်းမဟုတ်ပါဘူးဒီလိုပဲနေဘဘတို့ကဘဝပေါင်းများစွာဖြတ်သန်းလာတာတော့ဒါတည်းကရိုးနေပြီလေဘာသာလူအူအသက်ဆိုဘာဖဆို88နှစ်ပေါ့နော်ပြည့်တော့မှာပေါ့ April ဆိုပြည့်ပြီလေအဲ့တော့ဘာဖအခုဖရာတရားလုပ်ပြီးတော့ခொနေသာသမီးကိုဘာဖလုပ်ထားတဲ့ကုသကောင်မှမေတ္တာပို့တယ်အများကြီးလေဒါပါပဲသားရဲ့88နှစ်ရွယ်တော့တင်တာတော့ဘာဖတင်တယ်အရွယ်တင်ဆိုဘာလို့အလုပ်ကျမ်းမှာငယ်လေးတွေကမလုပ်ရတာဘူးသားရဲ့မလုပ်ရတာဘာဖတို့ကရှင်းရှင်းပြောကြွားတာတော့မဟုတ်ပါဘူးအထည်ကြီးပြက်တယ်ပေါ့ဘဘတို့ကပြည်သူပိုင်ရဲ့တိန့်ခါဘဘအဖေမေရလဲပေါ့လေယောဂီဝင်ပြီးတော့မွန်ချင်းကျောင်းမှာပဲစုံသွားတာဘဘအဲ့ဘဘတို့မျိုးရိုးထဲမှာတော့အမှုပြညာသမားမရှိဘဘတယောက်တည်းရှိတာအင်းကလုံးဝသဘောမတူဘဘလည်းအယံကိုဘဘမျိုးမကျောင်းနေပြီးတော့ဟိုဆယ်ရန်ခနဲ့အောင်တာပေါ့ဟိုရှင်းပြောတော့ငယ်တငချင်းကတော့ကျော်ဟင်းပေါ့နော်ကျော်ဟင်းနဲ့ဘဘကအေဗီယန်ကျောင်းမှာနေရကျင်းမနေမိကလေးထလန်းကျောင်းအဲ့ဒီကယောက်ျားလေးလေးတန်းအထိပဲထားတယ်သားရဲ့အဲလေးတန်းအောင်လာလဲအဲကုရှင်ကျောင်းကိုပြောင်းရတယ်ဘဘကုရှင်ကျောင်းကိုမပြောမဲနဲ့မိမျိုးစိန်အယ်ဘတ်မှာဗောရာသွားနေရအဲ့ဒီကနေပဲကျောင်းကဘဘတို့ဗောရာနေတော့ဟို poison ဖြစ်တာပေါ့အစိတ်အဲ့ဒီကနေပဲအဲ့ဒီကကျောင်းလည်းပြည်သူပိုင်းတိမ့်လိုက်တာပေါ့လေအဲဘဘမြို့မကျောင်းရောက်လာမြို့မကျောင်းကနေပြီးတော့ဆယ်တန်းခနဲ့အောင်လာပေါ့ရုပ်ရှင်နေတယ်လို့ဘဘ60နဲ့ခုနဲ့ကစရောက်တာအဲဆောက်လို့ဘဘရဲ့အဲဘဘတို့ရုပ်ရှင်နဲ့ဆောက်လို့ black and white ပဲရှိရတာကာလာမရှိသေးဘူးဘဘဆပ်ပြီးတော့ဗဒမြားမှန်နေဆိုတော့ကားကြီးပေါ့ဟိုရန်ကုန်ရုပ်ရှင်ရပေါ့တိုက်တာရွှေပေါ်ပေါ့နော်သူကဆုံးသွားပါပြီအဲ့ဒီမှာပါဝင်တာသူနေသိန်းတန်ရယ်မြင်းမြင်းခံရယ်ကုစုခင်ရယ်အေးသိန်းရယ်အဲ့တော့ဘဘတို့က supporting ပေါ့လေဘဘအဲ့လိုအသက်လိုចောင်းသားလေးလှူရတာပေါ့နောက်တစ်ဆင့်ဘဘရဲ့ဆရာအေဝမ်မောင်လာမျိုးအင်းဝမ်းမြောင်မောင်လာမျိုးကဘဘကိုခေါ်ပြီးတော့ပြစ်မှတ်ငုတ်တူဆိုတဲ့ကားကောလိဂျင်နေဝင်းကြော်ဟိနွဲ့မှုအန့်ကျော်အဲ့ကားရိုက်တာပေါ့နော်ရိုက်တော့အဲ့ပြစ်မှတ်ငုတ်တူမှာဟိုကဘာကြောင့်ငွေလိုင်းနဲ့သွားတော့ဘဘနာမည်ဆင်တယ်။ "तू ကအတုကို तू ကအတုငွေလိုင်း"အဲ့လေဘဘဆရာအင်းဝမ်းချန်နယ်မှာဘဘကိုဟဲ့မင်းနာမည်တလုံးပြောအာစရိကျွန်တော်ဘာနာမည်ထည့်မင်းငွေလိုင်းထုံးလို့ထည့်လိုက်ဆိုတော့အဲ့ဘဘငွေလိုင်းထုံးစပလို့နာမည်တွင်တာပေါ့နော်ဘဘတို့ကတော်တော်ကြိုးစားရတာသားတော်တော်ရုပ်ရှင်နဲ့လည်းရောက်ဖို့တော်တော်ကြိုးစားအဲ့ဒီမှာဘဘတို့ဗန်တိုးလူတွေနဲ့လင်းုံနဲ့တက်မိမျိုးမှာကားသွားရဲတိုက်စားဘဘအဲ့ဒီကားထဲမှာရဲဘော်လေးပေါ့ဟိုပညာပညာပေးစကားလေးသားတို့ပြောခြင်းလို့ပါသင်္ကန်းစာလေးပေါ့အဲ့ဒါဘဘဆရာညဘကြောဟေ့အောင်မင်းနဲ့ဖန်ကြအိုက်တာပါတယ်ကွာဟာညအဲ့လိုတော်မရောဘဘပိုးရုပ်ရှင်ပိုးအော်ဝင်းတော့အရင်ရောက်လို့အဲ့လိုပဲနောက်နေ့ကျတော့အဲ့ဘီဖော်မှာရိုက်တာ3နိုင်လောက်ကျတော့ဘဘကိုဘဘဆရာတော်မီယူနီဖောင်းလဲတယ်ဆိုရင်စစ်သားလောက်ရမှာဘဘရဲ့တငငချင်းတယောက်အဲ့တော့ရိုင်ဖယ်အတူကြီးတွေပေါ့မျိုးသားရုပ်ရှင်အဲ့ဘဘတို့ဘီဖော်မင်းတို့အောက်ဆင်းနေတယ်ငါတက်ဆိုမှတက်လာဆိုဘဘတို့နှစ်ယောက်အောက်ဆင်းသွားတာပေါ့အောက်ဆင်းသွားဘဘကိုခုံတို့ခုံနဲ့စောင့်လာမခေါ်ဘူးသားကြီးဟာမိုးရတယ်ဖြည်းဖြည်းမောင်းလဲမိမျိုးအေးလဲအေးတော့တက်လာတော့တစ်ဖွဲ့လုံးမရှိတော့ဘူးပြန်သွားရတယ်အဲ့တော့ဘဘတို့ကဧကေကတက်မှတဲရတယ်
အဲ့ဒါဘာလို့ကလဲ uniform နဲ့စစ်သား uniform နဲ့အဲ့ဘာဘာထိတ်မှာ refer လဲ refer တူကြီးနဲ့ပေါ့သားရဲ့အဲ့တော့ကုံကားတွေ highlight တွေလာတော့အကားကိုရက်လိုက်တော့သူတို့လည်းဘာဘာလို့စစ်သားမှတ်လို့ကားရက်ပေးတာပေါ့အဲ့ဘာဘာလို့အဲ့ကားနဲ့လိုက်လာဘာဘာလို့တက်ခုတ်တယ်ဆရာဟေ့ဟောအမှုပြန်ဆိုတာဒါပဲကွာမင်းတို့ပညာပေးတာဆို first lesson ပေါ့အဲနော်အဲ့အဲ့တော့ black and white ပေါ့သားရဲ့နော်အဲ့ဒါဘာဘာနောက်ဆုံးအိမ်ကနေပဲဗလန်ကစံလောက်ပြီးတော့ဘာဘာအမွေစားအမေကန်ဘာဘာအမွေတောင်းပြီးတော့ဘာဘာအပြင်းမာနေတာအပြင်းဘာဘာဘူးနဲ့တရားဆိုအစကရုပ်ရှင်ဟောပေါ့သားရဲ့မြမနေပြီဆိုဘူးသမခင်မောင်ထွန်းအော်စတာဘူးခင်မောင်ထွန်းလို့ဂိုတန်လို့ကြားသားလို့ကြားဦးမှာပေါ့သူနဲ့ဘာဘာအတူလားဘာဘာပို့ပေါ့အဲ့မှာဗဒမားမှနေစက်ကသူနဲ့ပတ်သက်ပြီးဘာဘာကားဆာရိုက်ရကားဆာရိုက်ရပြီးတော့အဲ့ဒါနဲ့ဘာဘာအိမ်ကအမွေအဲ့တော့သုံးကောင်းဆိုတော့နည်းနည်းပတ်စံမှလို့တယ်သုံးသုံးလဲပုံလဲကိုကဘာဘာလဲဘာလို့မှမသိဘူးအဲ့ဒါနဲ့ဘာဘာကဏ္ဍလန်းကိုရှောက်တော့အဲ့ကဏ္ဍလန်းတို့လေဟိုပါဘောလေရင်ဟိုပါဘောလေရင်ရုံးကနေပြီးတော့ဒီမြောင်ကွင်းကနေပြီးတော့အလုတ်လို့တယ်အဲ့ဒါ126ကျပ်သား despite ဌာနပေါ့အဲ့ဒီမှာအလုတ်လို့ဆိုဘာဘာဝင်လျှောက်ဝင်လျှောက်တော့ဘာဘာကိုပြော interview ပဲနေခေါ်မယ်ဆိုတော့နောက်တစ်ပတ်လောက်ကြာရင်ခေါ်မယ်ဆိုတော့ဘာဘာတစ်ပတ်လောက်ကြာသွားလဲဆိုတော့ဘာဘာကိုစပေါ့အင်တာဗျူးဆက်ခေါ်တော့ဘာဘာဘာလို့ရမလဲဘာစိတ်ထဲမှာထစ်နေတာပေါ့ငါများဘာမှမသိဘူးဘယ်ဟုတ်မလဲသားရဲ့ Guardian သတင်းစာလေအင်္ဂလိပ်သတင်းစာ One paragraph by ဟာပြပါဆိုဘာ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 ကိုများတော့ဘာဘာစိတ်နှစ်ပတ်ကြာအင်္ဂလိပ်ကြောင်းထွက်လေဒီလောက်က very dark small matter လေဘာဘာဖတ်လိုက်တာပေါ့ဖတ်တော့အဲ့ဒီကညှို့မှုပေါ့ပြန်ဘဲကြောင်းမင်းဘကြောင်းကထွက်တာလေကျွန်တော်မိမျိုးစိတ်နှစ်ပတ်ကထွက်တာလို့ကျွန်တော်ဒါမှကြီးတော့မှကျွန်တော်မျိုးမှကြောင်းထွက်တာตัวอะไรเนี่ยบาบ้ามีได้จ้ะเนาะปฏิติอ่ะเว้ยดินี่มึงเอาอลุสะขั่นน่ะกัวบาบ้าอ๋อว่ะดิล่ะไอ้มาบาบ้าตะละไปลุเตะตะละไปลุเตะโปรโมชั่นไปတော့มั้ยဆိုတော့บาบ้ายกရှင်ปูอ่ะยกရှင်มาบาย้ายရှင်น่ะไอ้นั่นแหละกระดังกระซะไอ้มาบาบ้าอนิจจาขันไปแล้วทุกข์ขันไปแล้วยกရှင်เนี่ยแหละยกได้บาเนี่ยไอ้ตายมาเอ๋ยมาเอี้ยวมาอนุเปลี่ยนตะมามาป่าวสู้นู่นได้กันဟုတ်ပါထားလားဟုတ်ပါတယ်ဆုံးလို့တိုက်တာအမှုပညာပဲဘောင်းတော့မှအမှုပညာပဲရှိတယ်ပြောပြအောင်မယ်ဘာဘာလို့ဟာအထက်ကြီးပြောဆိုတာတထေးသားပေါ့သားအဲ့တော့ aerospace ရှက်တို့ဂျင်းတို့ဘာဘာလို့စဝတ်တာဘာဘာဆရာ A1 မဟာမြိုင်လန်းလေ A1 ဟိုမဟာမြိုင်ချမ်းမာနေတာပေါ့ဘာဘာရှုံနေမှုနဲ့ပေါ့မင်းသားပိုးဦးမင်းသားဖြစ်ချင်တာပေါ့သားငယ်တော့ကဘာဘာရုပ်ဟာဒီလိုမဟုတ်ချောလဲချောတော့သူဟာဟဲ့မင်းအိမ်မှာမင်းသားမင်းအိမ်မှာတတိသာမင်းဒီမှာမင်းငါတပည့်မင်းအဝတ်စားတွေချုပ်သူငါစွတ်ကျဲဝက်ရေဆွဲကားရေဆေးတော့အာကားကိုလေရေဆေးရတာတော်တော်အနစ်နာခံရတာပညာပေးတာမှရေတယ်လို့ပေးတာသာအဲ့ဒီမှာစပြီးအဲ့ဒီဗရမားမှန်နေဆိုရကားလေးစပြီးရိုက်ရတာပေါ့ဆက်သွဲနေပေါ့တော့မှအဲတစ်ကားဘဘရစတဲ့အခုဆရာအဲ့ဒိုက်တာရွှေပေါ့ပေါ့တော့ဦးတောင်းဟန်ဆိုတော့သူ့ရဲ့လက်ထောက်နောက်တစ်ခါ A1 မောင်းလာမျိုးနောက်မင်းသားကြီးဥညွန်ဝင်နောက်တစ်ခါအေးဟိုကအကယ်ဒမီမောင်းတင်အဲဘဘဆရာအရင်နေမှာအဲဘဘအခုခေါ်ရိုက်တာလေဆရာကြီးပါပဲလေဒီရိုက်တာကြီးမှန်တယ်များလေသူတို့ယေရှုမမေ့ပါဘူးသူတို့ဘဘတို့ထမင်းကြွေးတာအိမ်ကပါလဲဆိုတော့ဘဘတို့ကဟိုကုန်းငယ်တွေကိုကုန်းတယ်ပိုင်းမယ်ကုန်းတယ်ပဲလှုပ်စေချင်တယ်ပေါ့နော်ဘဘလည်းအဲ့ဒါလေးဝါသလမ်းမပါဘဘလည်းဒီပိုးကဘဘစပြီးတော့ပေါင်းတာမင်းသားရွှေ့ကိုဆိုတာလေအားလို့ကြားဘူးမှာကြဘူးလေကြဘူးမယ်ပေါ့သူနဲ့ဆိုသူအိုးဝင်သွားတော့သူသူ့နောက်လျှောက်လိုက်အကုန်လျှောက်လိုက်တယ်ဘဘဟာပြန်လာအရိုက်ခံဘဘဖေဖေကရိုက်ဘဘလည်းအရိုက်ခံတာပဲအဲ့ဒါသွားရရင်ပျော်နေတာပဲပိုးပေါ့သားအဲ့ပိုးကတကယ်ကိုစိတ်မရှိတာတတ်လို့မရဘူးလို့ရှင့်ပိုးရောတော့တော့တော့ကိုပူကြည့်တယ်သားဟိုကနော်မြူးညာလုံလုံကြံကသတိသားဟိုကြောပေါ်တယ်မနေခဲ့ရဆိုဒီဘက်မြူးညာလုံတဲ့အခါမှာကားကားစာရေးစီးရတော့ဒီကွာကြက်ကြက်ပေါ့ဘာတော့ဘယ်လောက်စီးဟာခန်းစားရအိမ်မလက်စီးပြီးတော့ထမင်းစားယူမယ်လေဟာဒီမှာကြောက်ထမင်းစားချိန်လည်းမစားဟာဝေဝေစားကားရေးစေးအိမ်ဟာကြမ်းတိုက်ဟာမျက်နှုတ်ခြံထဲမှာပြီးမှဟေ့အောင်ထမင်းစားမယ်အဲ့တော့မှထမင်းစားနောက်ရှူတင်မှာဘဘအီဝမ်မောင်လာမျိုးဘဘဆရာနောက်ကိုလိုက်ရတာပေါ့အဲ့ဘဘဆရာအိတ်ပိတ်ထားတယ်ကော်ဖီတန်ကော်ဖီဖြိုတိုက်ရတယ်ကရှူတင်ဘရိတ်ထမင်းစားချိန်မှာ तू อ่ะထမင်းစားတော့မှာဘာဘာမစားရဲသေးဘူးပြောထမင်းသွားစားဆိုမှာစားရတာအဲ့ဒီအဆင့်အဲ့လိုဘာဘာလို့ဒုက္ခခံခဲ့ရအခုအမှုပညာတဲကိုရောက်တဲ့လူတွေကိုလေဘာဘာအရန်အံ့ဩတယ်
ပတ်သက်ရပတ်သက်ကြောင်းတယ်ဘာဘာလို့ဆိုအနည်းပြန်လိုက်ရောဟိုအရင်ခဲနေတာသားရဲ့ခဲတွေ့မလဲအခုဆိုပတ်သက်ရပတ်သက်ကြောင်းနေလေအာရောက်လာရောက်လာကြလာတခါကျရင်ဘာဘာလို့လဲဗီဒီယိုကိုက်ရိုက်နေဘယ်သူမှလည်းမသိဘူးအာဒီလိုပဲရရလို့စားတာဟိုငယ်တငယ်ချင်းတွေတွေ့မှာအွန်လက်စင်းမှာကားလေဖော်ဖော်ယူနေအဖယ်လက်တငယ်နေကြတာပေါ့သူ့ဟာလေးနဲ့သူနေရတာပေါ့သားရဲ့ဒီတမွေတော့ပိုက်လည်းမရအောင်။အာမရအောင်မရအောင်မရ။အမှုပြညာမှာမဲပါမဲဘာကောင်ဖြစ်နေတယ်။အမှုပြညာမှာမင်းနာမည်မကြီးသေးခင်မင်းခိုင်းဘတ်ပဲ။ခိုင်းဘတ်ပဲ။အဲ့တော့ဘာဘာရုပ်ရှင်မှာစပြီးကြီးရတာအဲ့ဒီဘန်ဒိုလူနဲ့လင်းဟုတ်တဲ့ဒေးလီပေါ့။တနေ့မှငွေလေးအစိတ်ပဲရ။နော်။အဲကားကြီးတကားမှ contract 1500ပို့မရအောင်။ဘာဘာတို့ခက်တုံးอ่ะ။အဲ့တော့ပတ်စံလည်းตุ้มลงมกုံซะดิล่ะหลอกเด้หลอกเด้ตอบแล้วก็แล้วไอ้หนองมันจะเลยนี่ยောက်เนาะเนาะมาไอ้หนองจะล่ะไอ้หนองจะတော့ยุคชินอ่ะตลอดๆเนี่ยเลยก็ได้ย้ายเนี่ยบาบิอะမျိုးตะมี้ก็တော့อโซวะวันดําบ่ซีติอือแล้วตัวก็แลอะ69 90ปัดเนี่ยตัวแลเป็นสินซ้าไปเลยตาเลี้ยก็တော့ซีกုံนี่บันตัวตัวตัตติยะเนี่ยบามิสปาအင်းကငွေတောင်းပြီးတော့ဆင်းလာတော့ဒါဘယ်တော့တောင်းပြီးတော့ဒါအမှုညာလေးပြည့်ဝတယ်။3000။ဟာအဲ့တော့3000ဆိုတော့နေတဲ့ပတ်စံမှမဟုတ်ဘူး။အဖေပြားလဲမမေကတော့မလွတ်ချင်ဖေပြားပေးလိုက်စံဖေပြားကဘဘရဲ့ဖေပြားဟိုပေါ့ရဲလေပလိကြီးပင်စင်စားပေါ့ရဲအုပ်ပေါ့အဲသူကနေပြောရဲဆိုတော့လေဘွားဟိုနောင်းဖေပြားကျေးဇူးတင်ပါတယ်တကယ်လည်းမိဘကိုကျေးဇူးပေးဘဘထွက်လာတာ3000အာအဲ့တော့ပတ်စံရှိနေတော့တငကြင်ပုံသင်းအများကြီးပေါ့ညနေစုဘီယာတောက်ပါတော့ဟာလျှောက်ဖြုံးတော်တော်လည်းပတ်စံကခံတော်တော်သုံးရတယ်နှစ်နဲ့ချီကိုသုံးရတာနော်သားနောက်မှပတ်စံပြတ်သွားတော့ဘဒုဖေခေါ်မှမသိဘူးပြေကွအဲ့တော့မှမိဘကျေးဇူးကိုကလည်းမန္နာလေးရှိတာပေါ့ငါအမှုပြန်တခုဘာကြီးဖြစ်နေတယ်ငါလူတရားမှာ80သိရင်တော်ပြီပေါ့ဘဘအဲ့မိမျိုးမှာစိုက်တော့ကိုတန်းဖေလေးတည်သွားပြီပေါ့နော်ตู้ยืนซะตู้อ่ะบาไปแล้วญาติไปจะบ่าๆตู้อ่ะให้เอาลาบ่าวงกว่าเมี้ยอ่ะเมี้ยน่ะผิดฉินน่ะล่ะอ้ากูอ่ะจังว่าเมี้ยน่ะผิดฉินน่ะบ่ให้เอาไม่ผิดฉินแน่กว่าเมี้ยงาไลน์โหย่าออกหลุดเมี้ยงาสู้ยินเนี่ยซัพพอร์ตติ้งกว่าเบเมี้ยน่ะตက်มะเน่ตက်ตက်เมี้ยน่ะเนี่ยงาไม่ต่วยพุเตเมี้ยน่ะไม่ရှိอูกว่านอกซุเนี่ยงาตู้ทีตั้วนี่บัสกาซี่โลย่าได้กว่าเมี้ยเมี้ยน่ะอ่ะเมี้ยน่ะนำแม่จีรุ้มมะเน่นำแม่จะตั้วเมี้ยน่ะอ่ะตั้วအဲ့တော့ဒေါသဖြစ်တယ်။ဘာမင်းသားဖြစ်ရှင်တော့။ဒီလူကဘာတွေလာပြီးတော့ဇပ်ဖို့ဆိုင်ငါဆွဲထည့်နေတယ်။နောက်မှသူနဲ့ပြန်သူကားရဲ့ရိုက်ပြီးတော့ဟေးအောင်မင်းမှတ်မိလားငါပြောတဲ့စကားကိုအဲကိုရဲလို့ကျေးဇူးတင်တယ်။မင်းသားဖြစ်ရှင်တော့ဒါပေမဲ့သူ့ပါတွေမနဲ့သူပေါ့။မဖြစ်ဘူးလေဘာဘတို့ကဒီ supporting မယ်ဖြစ်တာပေါ့နော်။အဲ့တော့ဘာဘ supporting မှာလည်းအခုဘာဘဆိုဟိုလူတရားမှာ80တော့တည်တာပေါ့သား။အဲအတကကြရင်ဘတ်စကားစီဟာဟာဒီတကအရင်မရှိတာမပေးနဲ့မပေးနဲ့အဲ့လိုလဲရှိတာပေါ့ဟိုလမ်းလေးပဲသွားဟာဦးဒီနေ့ကားရင်မရှိဘူးလားဘာကားတွေရိုက်နေလဲအဲ့ကိုမေးရတယ်ပရိသတ်တော့ဘာဘာလဲဘာဘာပရိသတ်တော့ရှိတာပေါ့သားရဲ့အေးရတာအမွေပြက်အဲ့လိုဒေသရိုက်ပြတ်ပါတယ်ထဲ့မထဲ့ပါဘူးမထဲ့ပါဘူးလို့မထဲ့ပါကိုအန်ဒါဆက်ပေါ့နားလည်မှုနဲ့ကဲမင်းသွားကွာ3000ယူပေးလိုက်စမ်းဘာဘာလဲပျော်ဘူးအဆက်လည်းကောအေးနဲ့အဆက်တက်ပြတ်လို့ပေးလိုက်အမ်ဘယ်ဖြစ်မလဲဘဘရဲ့ဟိုဘဘအမေရဲ့အမပေါ့ကြည်ကြည်ကဘဘကိုအရင်တန်းလို့နေရှိတော့မင်းကလေးပြန်ခေါ်အဲ့ဒါနဲ့ဘဘအကိုဝန်ငယ်ဟိုဘဘအမင်းဒီကုန်းချမ်းစိန်အပေါ်တက်ပေါ့လေအဲ့တော့ချမ်းစိန်ဆိုတာရှိတယ်ဟောဆွဲဆန်အဲ့အပေါ်တက်မှာဘော်ဒါရှိတယ်တလားမှာ30ပဲပေးရတယ်တလားမှာငှားတယ်က30တခန်းလုံးမှာ30ပဲပေးရတယ်အဲ့ဘဘအကိုကြည်ကြည်ကခေါ်နေတယ်ဆိုတော့ဘဘအဲ့ဒီဆန်းကြောင်ပသိန်းတန်းကိုပြန်ရောက်တာဆက်တယ်လားပေါ့ပြန်တော့လည်းမိဘလည်းဝင်တာတော့ဗောလေဘဘတို့ကမောင်နှမနှစ်ယောက်ပဲရှိတယ်ဘဘလေးဘဘရဲ့ညီမလေးကဆုံးသွားပြီဘဘရဲ့တူမလေးကတောင်ကြီးမှနေတာဗောလေအဲ့ဒါဘဘအိမ်မှာတော့ဖေဖေကအဲ့အောင်မင်းသင်္ကန်းစာရရလားမိဘလည်းထိုင်တော့ရပါ ਈ ဖေဖေပဲကျွန်တော်အမခွန့်လို့ပါဆိုတော့မိဘဆိုတာသာသမီဘုံအမြဲတမ်းခွန့်လို့တယ်ဆိုးလာပဲလှုပ်လို့ကောင်းလာပဲလှုပ်လို့မင်းတို့သင်္ကန်းစာရအောင်ဘောဟာဆိုတာဘယ်လိုတီးရတယ်ကွာဆိုတာလက်ဆင့်ပြည့်တဲ့ဘောနဲ့မင်းတို့
မင်းတောင်းနဲ့ပတ်ဆောင်ပေးလိုက်တာမိဘသားသမီးကိုပဲပြေရုံထုံစံရှိမလဲกว่าဆိုတော့အဲ့တော့မျက်ရည်ကျမိဘကျေးဇူးတရားကိုသိတယ်ဘာမှကိုကိုချင်းဆိုတော့မိဘဘဝရောက်နေပြီနည်းသားလေးကိုလည်းအများတန်းစုံမာတာပေါ့သူကလည်းတယောက်တည်းဆိုတော့သားရဲ့အပေါင်းအသင်းအရန်ခင်တော့ဒါပေမဲ့ချုပ်တယ်လေချုပ်တယ်လေပေါ့အဲ့လိုပဲစုံမာတာပေါ့ဟောတခါလေးတော့တွေးမိတာငါနှုတ်ညာမလုတ်ပဲနဲ့เนาะမိဘတွေရဲ့ဒါစီးပွားရေးလက်ဆင့်ကမ်းကုန်တယ်လုတ်ခဲ့ရင်ဒီထက်အများကြီးအာမားတဲ့နေရာရောက်အဲ့လိုတွေးတယ်သားပြောတာမှန်လက်သင့်ခံတယ်မဒီတဲ့ချမ်းသာမှာတစ်ဖက်ကဘာပြန်ဖြေလဲဟာမဟုတ်သေးဘူးလေငါပါရမီကဒါပဲပါတယ်ငါအထုံစက်ကဒါပဲငါလုံးဆောင်နေတာဒါပဲငါဘောကဒီလောက်ပဲအကျိုးပေးတယ်လောက်ပဲတတ်တယ်ဆိုပုံကိုဖြစ်သိမ့်လိုက်တာ